VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ခုတစ်ပတ်အတွင်းအားကစားသတင်းတွေကိုကိုရနိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်မင်္ဂလာပါကျွန်တော်ရနိုင်ပါ VOA ရဲ့အပတ်စဉ်အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Manchester United နဲ့ Liverpool တို့ရဲ့ဒီတစ်ပတ် Premier League ပွဲစဉ်မှာတော့ Rashford ရဲ့ဂိုးတွေနဲ့ Man U ကအနိုင်ရသွားပါတယ်2018ကမ္ဘာဖလားဘောလုံးပွဲမှာဘောလုံးဂိုးစီးတဲ့ဝင်ဝင်ဆိုတာကိုစောင့်ကြည့်တဲ့ Goal Line Technology ကိုအသုံးပြုမယ်လို့ FIFA ကမ္ဘာဘောလုံးဖွဲ့ချုပ်ကပြောလိုက်ပါတယ်ဖလော်ရီဒါမှာကျင်းပတဲ့ Wolfsburg ကောက်တီးပြိုင်ပွဲမှာတော့အင်္ဂလန်ကပေါ်ကေစီအနိုင်ရပြီးတော့ Tiger Woods နဲ့လက်စွမ်းပြခဲ့ပါတယ်။ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ယူရိုပါကဘောလုံးသတင်းတွေနဲ့စာရမယ်ဆိုရင်အင်္ဂလန် Premier League မှာတော့ပြိုင်ဆိုင်မှုအပြင်းထန်ဆုံးနှစ်သင်းဖြစ်တဲ့ Manchester United နဲ့ Liverpool တို့ဒီတစ်ပတ်မှာတွေ့ခဲ့ကြပါတယ်။ Man U အသင်းရဲ့ Old Trafford မှာဒီတစ်ချိန်ကစားကြတာမှာထူးခြားတာကတော့ဘောလုံးကျွမ်းကျင်သူတချို့အပါအဝင်လောင်းကြီးတိုင်းတွေကပါအရှင်မန်ယူအစားတိုက်စစ်အားကောင်းနေတဲ့လိုဝူအသင်းကိုနိုင်မဲ့ဆိုပြီးတော့ထင်ကြီးပေးနေကြတာဖြစ်ပါတယ်ဒီဘက်မှာလိုဝူကကစားကွက်ကိုထိန်းချုပ်ပြီးဖိကစားခဲ့ပေမဲ့ဂိုးရသွားတာကအရှင်မန်ယူအသင်းမှာ14မိနစ်မှာနောက်ကနေကိုသမကန်တင်ပေးလိုက်တာကိုလူကာကူခေါင်းတိုက်ချပေးခဲ့ပြီးတော့မန်ယူတိုက်စစ်မှုမာကတ်စ်ရက်ရှ်ရိုကသွင်းခဲ့တာဖြစ်ပါတယ်24မိနစ်မှာတော့ရက်ရှ်ရိုကပဲမန်ယူအတွက်ဒုတိယဂိုးကိုသွင်းခဲ့တာကြောင့်ပထမပိုင်းမှာမန်ယူကနှစ်ဂိုးကိုမရှိနဲ့နိုင်နေတာပါဒုတိယပိုင်းကစားပြီး66မိနစ်မှာတော့မန်ယူနောက်တန်းလူဘာယီကကိုကိုကိုသွင်းခဲ့လို့နှစ်ဂိုးတကိုးဖြစ်ခဲ့ပြီးမဲ့နောက်ပိုင်းမှာဂိုးထပ်မသွင်းနိုင်တော့ပဲမန်ယူကနောက်ဆုံးမှာနှစ်ဂိုးတကိုးနဲ့အနိုင်ရသွားပါတယ်မန်ယူနီးပြမော်ရီညိုကတော့ဒီပွဲနိုင်လိုက်တာနဲ့ပတ်သက်ပြီး3 points is very important perfect performance တုံးမကတိတ်ကိုအရေးကြီးပါတယ်ကျွန်တော်တို့ကစားတာကောင်းတယ်လို့ပဲပြောချင်ပါတယ်ကောင်းတယ်လို့ပြောတာကပွဲရဲ့အခြေအနေနဲ့ပတ်သက်ပြီးပြောတာပါပထမပိုင်းမှာကျွန်တော်တို့အနေနဲ့ဂိုးသွင်းနိုင်ဖို့အတွက်ရဲရဲတင်းတင်းနဲ့အတင်းဝင်အတွင်းထွက်ခက်မြန်မြန်ကစားဖို့အခွင့်အရေးရခဲ့ပါတယ်နောက်တစ်ခုကတော့မာတာလီထဲမှာကန်တဲ့ဂိုးသာဝင်လိုက်ရင်ပို့ပြီးတော့ကောင်းသွားမှာပါဒုတိယပိုင်းကတော့လီဗာပူးကပွဲကိုပို့ပြီးထိန်းချုပ်နိုင်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒါကိုထိန်းထားနိုင်ခဲ့ပါတယ်ဇိုးနီးပြရာဂင်ကလော့ကလည်းသူ့အသင်းမရှုံးသင့်ဘူးဆိုပြီးတော့ပြောပါတယ် I think we put minutes on the end the draw then nobody could have a big argument about that တကယ်လို့တည်ရင်နဲ့ပွဲပြီးသွားမယ်ဆိုရင်လည်းအားလုံးကလက်ခံကြမှာပါပေးလိုက်ရတဲ့ဂိုးတွေကတော့မပေးသင့်ပါဘူးကစားသမားတယောက်တည်းလွတ်ထားလို့မရပါဘူးပြီးတော့လူကာကူနဲ့ခေါင်းရှင်တိုင်လည်းခေါင်းဥဖို့လိုပါလေဒါကိုလူတိုင်းလည်းသိပါတယ်လေ့ကျင်တာတော့လေ့ကျင်တာပဲဒါပေမဲ့ဒါကိုမခုခံနိုင်တော့သူတို့ကဒီကနေ့နှစ်ဂိုးသွင်းသွားတယ်အဲ့ဒါကလွင်ကျွန်တော်အနေနဲ့သူတို့ကိုအတော်လေးကိုဒုက္ခပေးနိုင်ခဲ့တယ်မန်ယူကလီဗာပူးကိုနိုင်လိုက်တဲ့အတွက်အဖိုးတန်3မှတ်ယူနိုင်ခဲ့တဲ့အပြင်ပရီးမီယာလိဂ်ရာသီပြီးဖို့အရှိပွဲအလိုမှာတော့မဟာပြိုင်ပွဲကြီးလီဗာပူးကို5မှတ်ဖြတ်ပြီးတော့ဒုတိယနေရာမှာရပ်တည်နေပါတယ်ခင်ဗျာဒီတစ်ပတ်ကျန်တဲ့ပွဲစဉ်တွေမှာတော့ရှော့စီးကခရစ်စတိုဖာလိစ်ကို2ဂိုးတကိုးညူကာဆောကဆောက်သမ်တန်ကို3ဂိုးကိုရှိလက်စတာကဝက်စ်ဘရောင်းကို4ဂိုးတကိုးနဲ့နိုင်ပြီးတော့အာစနယ်ကလည်းဝက်ဖို့ကို3ဂိုးကိုရှိနဲ့နိုင်ရသွားပါတယ်ခင်ဗျာရုရှားနိုင်ငံမှာကျင်းပမယ့်2018ကမ္ဘာဖလားဘောလုံးပွဲမှာတော့ဂိုးလိုင်းတက်နိုလော်ဂျီနည်းပညာကိုအသုံးပြုသွားမှာဖြစ်တယ်လို့ FIFA ကမ္ဘာဘောလုံးဖွဲ့ချုပ်ကကြေညာလိုက်ပါတယ်ဘောလုံးဂိုးတဲ့ဝင်ဝင်ဆိုတာကိုကြည့်တဲ့ဒီဂိုးလိုင်းတက်နိုလော်ဂျီကိုဒိုင်းတွေကိုအကူအညီပေးဖို့နဲ့အငင်းဖွားကြတာတွေမဖြစ်ဖို့အတွက်အသုံးပြုသွားမှာဖြစ်ပါတယ်ဒီဂိုးလိုင်းတက်နိုလော်ဂျီကို2012 FIFA ကမ္ဘာကလပ်ပြိုင်ပွဲမှာစတင်အသုံးပြုလာခဲ့တာဖြစ်ပြီးအဲ့ဒီအချိန်ကစပြီးတော့နိုင်ငံတကာပြိုင်ပွဲတွေအတော်များများမှာသုံးလာနေသလိုအိမ်မကြသေးခင်ကစပြီးတော့လည်း Premier League တို့ German Bundesliga ပြိုင်ပွဲတွေမှာလည်းသုံးနေတာဖြစ်ပါတယ်ဒီနည်းပညာကိုသုံးတဲ့အတွက် 2010 ကမ္ဘာဖလားတုန်းကအင်္ဂလန်နဲ့ဂျာမနီပွဲမှာတုန်းကလို့အငင်းပေါ်ကြအခြေအနေမျိုးတွေထပ်မဖြစ်နိုင်အောင်တားဆီးနိုင်မယ်ဆိုပြီးတော့ဘောလုံးအာဏာပိုင်တွေကမျှော်လင့်နေကြပါတယ်ပြီးခဲ့တဲ့သတင်းပတ်တုန်းကလည်း FIFA ကမ္ဘာဘောလုံးဖွဲ့ချုပ်က2018ကမ္ဘာဖလားမှာ VAR ဗီဒီယိုနည်းပညာစနစ်ကိုအသုံးပြုဖို့ဆုံးဖြတ်ခဲ့ပါသေးတယ်ခင်ဗျာအီတလီဘက်မှာတော့ Fiorentina သင်္ကောင်းဆောင်ဟောင်း Davide Astoria ဇာဗနာကိုဖိခဲ့တဲ့ Chiellini က Florence မြို့မှာပြုလုပ်ခဲ့ပါတယ်Fiorentina အသင်းသားတွေအပြင်ပြိုင်ပွဲတွေထောင်ထဲချီတက်ရောက်ခဲ့ပြီးတော့သူတို့အသင်းရဲ့အသင်းကောင်းဆောင်ဟောင်းကိုနောက်ဆုံးအချိန်တွေနဲ့ Garofalo နှုတ်ဆက်ခဲ့ကြပါတယ်။ဒါပြင်အီတလီကိုသမား Buffon နောက်တန်းလူ Chiellini အီတလီအသင်းကောင်းဆောင်ဟောင်း Totti အပါအဝင် AC Milan နဲ့ Netherlands တိုက်စစ်မှု Van Basten တို့လည်းဒီခန်းနာကိုတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။ပြင်သစ်နိုင်ငံမှာတော့ Lyon အသင်းဥက္ကဋ္ဌ Jean Michel Aulas ရဲ့ပြည်တော်လူမှုကွန်ရက်ပေါ်ကအဖြစ်မူတွေနဲ့ပတ်သက်ပြီးကန့်ကွက်တဲ့အနေနဲ့သတင်းတော့တွေဟာလီယွန်အသင်းရဲ့သတင်းသာရှင်းလင်းပွဲကိုမတက်ရောက်ဘဲသပိတ်မှောက်ခဲ့ကြပါတယ်ခင်ဗျာဂျပန်နိုင်ငံဘက်မှာတော့ဒီတစ်ပတ်ကစားတဲ့ဂျေလီအမပေဘောလုံးပွဲရဲ့ကာရှီဝါရေးဆိုးနဲ့သရီโซဆာကာရိုရဲ့ပွဲကိုဒိုင်ကရပ်ပစ်ခဲ့ရပါတယ်
။ Osaka အသင်းကတောင်ကိုရီးယားကိုသမား Kim Jae-hong ကို Kashiwa ပြည်သက်တွေကလူမျိုးရေးစော်ကားတဲ့အသုံးနှုန်းတွေနဲ့အမျိုးမျိုးအနောက်ချက်ပေးခဲ့တာကိုသူကဒိုင်းကိုအကြောင်းကြားခဲ့တာကြောင့်ဒိုင်းကပွဲကိုရပ်ပစ်ခဲ့တာပါ။ Kashiwa အသင်းသားတချို့ကသူတို့ပြည်သက်တွေကိုတောင်းပန်ခဲ့တာကြောင့်နောက်ပိုင်းမှာပွဲကိုပြန်ဆပြီးတော့တစ်ဖက်တစ်ကိုယ်စီနဲ့အဆုံးသတ်သွားခဲ့ပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်မှာတနင်္ဂနွေနေ့ကကျင်းပပြီးစီးသွားတဲ့ဗောစပါဂေါက်သီးပြိုင်ပွဲမှာတော့အင်္ဂလန်ကဘောကေစီအနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။ဘောကေစီကနောက်ဆုံးနေ့မှာ65ချက်နဲ့စုစုပေါင်းသတ်မှတ်ရိုက်ချက်ထက်10ချက်ရှော့ရိုက်ပြီးတော့294ချက်နဲ့ချန်ပီယံဖြစ်သွားတာပါ။အမေရိကန်ကနာမည်ကြီးတိုင်ဂါ-ဝုဒ်စ်လည်းဒီပွဲမှာလက်ဆွမ်းပြခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးနေ့မှာ80ပဲရိုက်နိုင်ခဲ့တဲ့အတွက်ဖူးတွေဒုတိယပဲရခဲ့တာပါ။တိုင်ဂါ-ဝုဒ်စ်ကတော့ဒီပွဲအနိုင်မရပေမဲ့လည်းသူကစားတာကိုချိန်တဲ့လို့ပြောပါတယ်။သူအနေနဲ့ကစားတာအဆင်ပြေပြီးတော့တက်တောင်းတသာရှိကြောင်းတပတ်လုံးလုံးလဲကောင်းကောင်းကစားနိုင်ခဲ့လို့သူ့ရဲ့ကစားပုံကိုချိန်တတ်မိတယ်လို့ Tiger Woods ကပြောပါတယ်အခုလို Tiger Woods လက်စွမ်းပြနိုင်ခဲ့တာကြောင်းသူအနေနဲ့အောင်မြင်မှုတွေကိုကြော့ပြန်ရတော့မလားဆိုပြီးတော့လဲမျှော်လင့်ချက်တွေရှိလာနေပါတယ်ခင်ဗျာ